ဒီကရဲ့ရပ်ပန်းအတွင်းရေပိတံခံလိုက်ရတဲ့ခန်းညမနေစာဣတုထဒုက္ခဒေစခန်းကထိခိုက်သွားတဲ့နေအိမ်တွေပြန်လည်တည်ဆောက်ပြုပြင်ဖို့အိမ်ဆောက်ပစ္စည်းတွေရခအကူအညီတွေလိုအပ်နေတယ်လို့ဒုက္ခတွေကိုကူညီပေးနေသူတွေက RFA ကိုပြောပါတယ်။စခန်းမှာနေထိုင်နေတဲ့လူဦးရေ2000ကျော်ဘေးလွယာမှာပြောင်းရွှေ့နေထိုင်ခဲ့ရတယ်။အိမ်ခြေ20နစ်မြုပ်သွားခဲ့ပြီးအိမ်ခြေ40ပျက်စီးခဲ့တယ်လို့သိရပါတယ်။ကရင်အမျိုးသမီးအဖွဲ့အစည်း KWO ကတွင်းရမှုနော်ကညောဖော်ကအောက်ကုလ29ရက်နေ့မှာရေးပြန်ကျသွားပြီးတဲ့နောက်ကုညီကေစီရဲ့လုပ်ငန်းတွေဆက်လက်လုပ်ကိုင်နေကြတယ်လို့ပြောပါတယ်။ဟိုရေးကြည့်တယ်နည်းကြည့်တယ်အဲ့ဒါကြောင့်ကွာတော့ရေကလည်းနည်းနည်းအသေးလာဟိုပြတ်လာပြီပေါ့နော်အကောင်လုံးကတော့များတာကြည့်တော့ဟိုကလည်းအင်တာအကောင်လုံးပြတ်တယ်ပြီးတော့တချို့တွေကတော့ဟိုကြတယ်ဟိုအင်လုံးပြတ်တယ်တချို့တွေကတော့ဟိုကြတယ်ကမ္ဘောဒီးယားကတည်းကရှိတယ်လေခုလိုမှအခုကတို့ကအိမ်မရှိတော့တာလေအဲ့ဒါတို့ကစားဖို့ချက်ဖို့ကခက်တာပေါ့နော်တို့ဆက်ကြိုးလဲဗလာချန်တွေကလည်းအကုန်လုံးပြတ်သွားတယ်လေခုလိုမျိုးဆိုတော့တို့အစားတော့ပေါ့နော်အရေးကြီးဆိုတော့အစားတော့ပဲဒုက္ခတွေတွေဟာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့နေတဲ့ကပ်ပေးကာလမှာလဲစခန်းအပြင်ဘက်လှုပ်လှုပ်ပြီးငွေရှာဖို့ပုံမူခက်ခဲတာကြောင့်ရေပေးတင့်ချိန်မှာစားဝတ်နေရတဲ့အတွက်အရေးတကြီးလိုအပ်နေတာဖြစ်တယ်လို့နော်ကညောဖောကပြောပါတယ်ရေဘဲတင့်တူတွေဟာကရင်မျိုးသမီးအဖွဲ့အစည်း KWO နဲ့ကရင်လူမှုအဖွဲ့အစည်းအချို့စီကနေကနဦးအကူအညီတချို့ရရှိထားတယ်လို့သိရပါဗျ။စကိုင်းရဲ့ထောက်ကူပြုကော်မတီတာဝန်ခံဘဒိုမမန်းကနေအိမ်တွေပြန်လည်ပြုပြင်ရေးအတွက်အထောက်အကူရရှိဖို့နိုင်ငံတကာအဖွဲ့အစည်းဖြစ်တဲ့ Save the Children နဲ့ဒေတာအခြေစိုက်ကရင်တဘာဝပတ်ဝန်းကျင်နဲ့လူမှုရေးဆိုင်ရာဂလုရှာမှုတွင်ရဲ့တို့ကိုဆက်တွေ့ထားတယ်လို့ပြောပါဗျ။ရတော့ကျွန်တော်တို့ဒီအခုကြည့်ရဖို့တော့နေနေရတင်ထားတယ်ပေါ့နော်ဒီဒါပေအဖွဲ့မှာတော့ဒီပုံမှာမရတဲ့ဒီကာလကူရဲ့တပတ်စာလောက်တော့ကျွန်တော်တို့အဲတောင်းဆိုတင်ပြန်တောင်းတော့ပေါ့နော်တောင်းဟိုဟာကတော့ပြန်လဲဆောင်ရေးကတော့ကျွန်တော်တို့ကျောင်းအိမ်သားအပေါင်းပဲပေါ့နော်ဒီနေ့ဩဂုတ်လ28ရက်နေ့မှာတန်လွင်မြင့်ရေကျသွားပေမဲ့စခန်းထဲမှာပုံမှန်အနေထားမရောက်သေးဘူးလို့ဆိုပါရယ်။ဣတုဒဒုက္ခတေစခန်းဟာကရင်အမျိုးသားအစည်းအရုံး KNU ရဲ့တမဟာငါးနေမြေထဲမှာရှိပြီးအခုဆိုရင်ခိုးလုံနေတူ2300ကျော်ရှိတယ်လို့ဘဒိုမမန်းကပြောပါရယ်။စခန်းတွေကိုအထောက်ပံ့ပေးတဲ့နိုင်ငံတကာကူညီမှုတွေကရပ်ဆိုင်းသွားပြီဖြစ်လို့ကရင်လူမှုအဖွဲ့အစည်းတွေရဲ့အကူအညီတွေနဲ့ရပ်တည်နေကြရတယ်လို့သူကဆက်ပြောပါရယ်။ဒီဒုက္ခတွေတွေဟာ2006ခုနှစ်နေပြည်တော်တိဆောက်ရေးစီမံကိန်းကာလအတွင်းနေရရင်းမှာနေထိုင်လို့မရတော့တာကြောင့်ထိုင်းနိုင်ငံဘက်ကဖက်ပြဲတင်းရှောင်ခေကြတာပါဒါပေမဲ့ထိုင်းအစိုးရကလက်မခံတဲ့အတွက် KNU တပ်မဟာငါးနေမြေဣဒုထဒုက္ခတွေစခန်းမှာနေထိုင်ကြတာဖြစ်တယ်လို့ဆိုပါတယ်ဒုက္ခတွေစခန်းတွေဟာညရောအားဖြင့်အရေးပေါ်တိဆောက်ခဲ့ရတဲ့စခန်းတွေဖြစ်တာကြောင့်တဘာဝပေးစိတ်ချရတဲ့နေရာကိုရွေးချယ်ဖို့အခွင့်အရေးမရခဲ့ကြပါဘူး။မိုးတွင်းကာလမှာရေကြီးခြင်းလိုမျိုးတဘာဝပေးတချို့နဲ့ရခင်ကကြုံခဲ့ရပြီးတခါတရံအသက်အသေးဆုံးရှုံးမှုတွေရှိခဲ့ပါတယ်။နေရက်စွန့်ခွာနေထိုင်ကြရတဲ့ကရင်တိုင်းရင်းသားတသိန်းခွဲထက်မနည်းဟာမြန်မာနိုင်ငံအတွင်းမှာပဲရွှေ့ပြောင်းနေထိုင်ကြရပြီးတချို့ကတောတောင်တွေထဲမှာတိမ်းရှောင်နေကြရတယ်လို့ဆွစ်ဇာလန်နိုင်ငံအခြေစိုက် Internet Displacement Monitoring Center အဖွဲ့က2019ခုနှစ်ဒီဇင်ဘာလမှာထုတ်ပြန်ခဲ့တဲ့အစီရင်ခံစာတစ်စောင်မှာဖော်ပြထားပါတယ်။နေရက်စွန့်ကွာနေထိုင်ကြရသူတွေဟာမြေမြုပ်မိုင်းအသေးကျေးရွာတွေဖျက်ဆီးခံရမှုရေနဲ့ရစ်ခါခက်ခဲမှုအတက်မွေးဝမ်းကြောင်းလုပ်ငန်းပျက်စီးမှုတို့နဲ့ရင်ဆိုင်နေရပါတယ်။သူတို့ဟာသောဝနေရေးပညာရေးတို့အတွက်လည်းအကူအညီပေးရဲ့အဖွဲ့တွေနဲ့ထိတွေ့ခွင့်မရဘူးလို့အဲ့ဒီအစီရင်ခံစာမှာဖော်ပြထားပါတယ်။ဒေတာတွင်းလုံခြုံရေးအခြေအနေတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစ်စေးရဲ့အစီအစဉ်နဲ့ပတ်သက်ပြီးယုံကြည်မှုတည်ဆောက်လို့မရသေးတဲ့အခြေအနေတို့ကြောင့်ဒုက္ခသည်တွေနေရပြန်ဖို့ကခက်ခဲနေတယ်လို့အစီရင်ခံစာမှာထောက်ပြထားပါတယ်။